ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်။ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒူတာဒေါက်တာအရှင်စီကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ကြောင်းတစီတစောင်းအပိုင်း40တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်။ဘဝဖြောင်ကြောင်းတစီတစောင်းအနေနဲ့ဘုံမုံတို့ပြောလာခဲ့တာတည်းတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့များလာပါလေများလာတယ်လို့ဆိုပေမဲ့ပြောလို့ကလည်းမကုန်နိုင်ဘုံမုံတို့ဘဝမှာဒီအကြောင်းအရာဒီအချက်ကလေးတစ်ခုအမားအမှန်လေးကိုညံနေဆင်ခြင်ပြီးတော့အမားကိုမသွားပဲအမှန်ကိုရှောက်ခဲ့လို့အမားကိုမသွားပဲအမှန်ကိုရှောက်ခဲ့လို့လမ်းဖြောင်းခဲ့တယ်ဆိုတာဟုတ်တယ်။ဒါပေမဲ့လူဘဝသက်တမ်းတစ်လျှောက်မှာတစ်ခုလေးပြင်ယုံနေတော့တစ်ခုလေးမှန်ယုံနေတော့အာသိမ့်မကောင်းဘူး။ကျန်တဲ့အမားအမှန်ကျန်တဲ့အမားအမှန်ကျန်တဲ့အမားအမှန်လေးဆိုတာရှိအောင်ပါ။ရှိအောင်ပါကိုမဟုတ်ပါဘူးရှိသေးတာရှိတာပါ။အဲ့တော့ဖုံဖုံတို့ပြောခဲ့ဘူးတဲ့။ဖုံဖုံတို့စီးပွားပြတ်သွားတယ်ဖမုံတို့ဘဝကြီးချမ်းသာရကနေဆင်းရဲသွားတယ်။အဲ့လိုချမ်းသာရကနေဆင်းရဲသွားတဲ့အခါမှာဘသူကြောင့်လို့အပြစ်မမြင်။ဒါမဲ့ဘာကြောင့်ဆိုတာတော့သိလာတယ်။ဘသူကြောင့်ဆိုတာတော့အပြစ်မမြင်ခြင်းဘာကြောင့်ဆိုတာတော့သိလာတယ်။အဲပြောရမှာတွေကဖမုံဘဝမှာအပြစ်မှန်နေပြောတဲ့အတွက်အပြစ်မှန်ပဲပြောမှာပဲ။အဖြစ်မှန်ပြောတဲ့အခါမှာပုံကိုရေးဆိုင်ရာတွေအဖွဲစည်းဆိုင်ရာတွေပါခဲ့ရင်ကောင်းတာဆိုရင်တော့နာမည်တက်ပြောမှာပေါ့လေမကောင်းတာဆိုရင်တော့နာမည်တက်လို့မရှိပါဘူးဘုံတို့ဘဝငယ်တုန်းကချမ်းသာခဲ့တယ်မွေးလို့တည်တတ်တဲ့အစဉ်ကစပြီးတော့တနေ့နေ့3-5နှစ်တရဏတန်3-5တန်း5တန်းဆိုရင်ဘယ်လောက်ရောက်ပြီလဲဆိုတော့17နှစ်လောက်ရောက်ငါတန်းထီအကုန်မှတ်မိတယ်ငါတန်းထီအကုန်မှတ်မိတယ်ဒီချမ်းသာခဲ့တာငါတန်းကျော်6တန်း9တန်းကစပြီးဆင်းရဲနွမ်းပါသွားဒါတွေလည်းအကုန်မှတ်မိတယ်အဓိကလို့တော့မပြောချင်ပါဘူးကိုယ်ကံနဲ့ကိုယ်ကြုံနေရဘုရားရှင်ကိုရမြတ်ကြီးလည်းဟောထားတာအထာကရဆရာမြတ်ကြီးလည်းပြောထားတာဘုရားရှင်ကိုရမြတ်ကြီးလက်ထက်မာတော်မှလေတထေးကြီးတယောက်အမိုင်ကြီးမိုင်းမိုင်းနီးမိုင်းနေတော့သူ့တငယ်ချင်းကရောက်လာ။ဟာဘာလို့မိုင်းနေတာတို့။လာပါကွာလိုက်ခေစမ်းပါကွာ။ကြည့်ပါဦးဒီထဲ။ခေါ်သွားတယ်။သူ့ပစ္စည်းဥစ္စာတွေကဂိုးတောင်လေးနဲ့ထားတဲ့တထေးကြီး။အဲ့ဒါသွားပြီးတော့ဖွင့်ပြလိုက်တော့လာလာ။ဒီတထေးကြီးဘာအယောင်းဝယ်လုံနေတာတို့ဆိုမီးသွေးတွေအယောင်းဝယ်လုံ။အဲ့ဒါနဲ့ဟာတထေးကြီးဘလို့ဖြစ်တာတော့မီးသွေးတွေအယောင်းဝယ်လို့ဂိုးတောင်တစ်ခုလုံးမိသွေးတွေကြီးပါလားဆိုတော့ဟုတ်ပါဘူးကွာတဲ့ငါဘယ်ရဓာတ်ရည်အယောင်းဝယ်လုံးမှာတော့တဲ့အဲ့ဒါရွှေကိုတောင်ရွှေတုံးတွေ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 ပစ္စည်းအကျန်းတွေရောအနုတွေရောအကုန်လုံးထည့်ထားတဲ့ကိုတောင်အဲ့ဒီရွှေတုံးတွေအကုန်လုံးကရွှေတင်းကားတွေအကုန်လုံးကရွှေတောင်းတွေအကုန်လုံးကမိသွေးတွေဖြစ်ကုန်မိသွေးတွေဖြစ်ကုန်ဩအဲ့ဒါနဲ့ငါရွှေတောင်းနေရွှေသွေးတွေရွှေတွေရွှေတုံးနေမီးသွေးတွေဖြစ်ကုန်လို့ကွာငါအဲ့ဒါစိတ်ညစ်မိုင်းနေတာဟာအဲ့လိုဆိုရင်တော့အဲ့ဒါတော့မမိုင်းသမ်းပါနဲ့ကွာစောစောကပြောသလိုနော်အရင်တစ်ဘက်ကပြောခဲ့သလိုပျောက်တာကိုရှာပြက်တာကိုပြင်ဆင်ញញံရှိပညာရှိဟာအမှုထား၄ပါးကြီးပွားကြောင်းဆိုပညာရှိဘလောက်အရေးကြီးတယ်လူတိုင်းလူတိုင်းမှာဘဝမှာခက်ခဲဆိုတာရှိတာကြုံပါပဲပြဿနာဆိုတာကြုံပါပဲအခုလောကစည်းဝါဥစ္စာစည်းဝါအရေးနဲ့ပတ်သက်ရင်တော့ဒီရွှေတုံးတွေကမီးတွေးဖြစ်တာလောက်ဆုံးရှုံးမှုဆိုတာပြဿနာဆိုတာဓာတ်ထကြီးတာပါရှိအောင်စောစောပစ္စည်းတစ်ခုရောင်းလို့ဝယ်လို့ရှုံးသွားတာကမှခံတာဒီခုရွှေတုံးကြီးကမီးတွေးတုံးကြီးဖြစ်သွားတာဘလို့လို့ဘလို့ပြင်ရမလို့ဘလို့လုံးဘလို့ရှုံနိုင်မလို့ဒါကြီးလည်းနှွန်ပြလို့လည်းမရနေတိုင်းဒါမြင်နေတိုင်းဒါတွေ့စိတ်ကနေတိုင်းဒါရောက်အဲ့ဒီပြဿနာကြီးဒါပေမဲ့ဒီတထေးကြီးကစိတ်ချမ်းသာသွားတယ်
သူ့တငယ်ချင်းပညာရှိပြောတဲ့အစီအစဉ်တိုင်းလုပ်လိုက်တယ်။ဟာကွာမင်းမင်းဒီလိုလုပ်ပါလားအဲ့ဒါမျိုးဆိုရင်တော့ဟာမင်းကလည်းဖြစ်နိုင်မှာမလား။အာဖြစ်နိုင်တဲ့အဲ့တိုင်းလုပ်။ဟာအကုန်လုံးအဲ့ဒီမိသွေးတွေကရွှေတွေအကုန်ပြန်ဖြစ်သွားတာ။အဲ့ဒီหนีပေးလိုက်တာ။ဘုံမလို့ဒါတွေလည်းသဘောပေါက်ပါလေ။ဒါတွေလည်းနားလည်ပါလေ။ဒါတွေဆိုတာကရွှေဒုံကြီးကတောင်မိသွေးဖြစ်နေတာ။တထည့်ကလည်းဆင်းရဲတာဖြစ်တာရှိတယ်။ရှိတယ်တထည့်ကလည်းဆင်းရဲတာဖြစ်တာရှိတယ်။ကိုယ်ကံမကောင်းအကြောင်းမလားလို့ရွှေဒုံကြီးကနေမိသွေးဒုံကြီးဖြစ်သွားတယ်လို့တထည့်ရွှေအောင်တဝင်းဝင်းကနေရွှေတီးဆောင်ခဲ့တဲ့ဘဝကနေပြီးတော့ထီးဆုပ်တောင်ဂျိုင်းကြမညက်နိုင်တဲ့ဘဝမျိုးရောက်သွားတာတွေရှိတယ်။ဒါတွေလည်းနားလည်ပါတယ်။ဘသူကြောင့်တို့ဆင်းရဲတာဘသူကြောင့်တို့ဆင်းရဲတာဆိုတာဖုံဖုံတို့သူများအပြစ်မမြင်တတ်ဘူး။အဲ့ဒီတော့ကတော့ကလေးတွေနဲ့ဆိုရင်တော့စိတ်ထဲဆွဲနေတာကငါတို့ပြည်သူပိုင်းသိမ့်ခံရတယ်။ငါတို့ပြည်သူပိုင်းသိမ့်ခံရတယ်။အာတစ်ဆိုင်ကြီးတွေကုံသွားပြီးမော်တော်ကြီးတွေပါသွား။အာအဲ့ဒါလိုဖြစ်ခဲ့တာ။ဒါမဲ့ဒီဖယားခေါ်တဲ့တရားဒီအတ္တကရာဆရာပြောတဲ့စကားဒီလိုဆရာကောင်းတမားကောင်းတွေရဲ့တရားတွေကိုနာကြတော့မှဩရွှေတုံးကနေမိသွေးဖြစ်တာတဘာဝရှိတာပဲတို့ရွှေရောင်တဝင်းဝင်းကနေပြီးတော့မိသွေးတွင်ရောက်သွားတာလဲဒါတဘာဝပဲဒါလေးနားလေဒါမဲ့လို့တခုတော့ရှိတယ်ပြည်သူပိုင်သိမ့်လို့မွဲသွားတာခံနိုင်တယ်ဒီလိုပေါ့လေကံမကောင်းလို့ဆင်းရဲချမ်းသာရာကနေဆင်းရဲတယ်ဆိုရင်ကံမကောင်းတာနှစ်မျိုးကိုလှုပ်ခဲ့ဘူးတဲ့အတိတ်ကံတစ်ခုခုမကောင်းလို့ဆိုးကျိုးကြုံရတာတစ်မျိုးကိုကိုကအနေအထိုင်အပြောအဆိုမတက်ဆင်းရဲမွဲတေချောင်းနေလှုပ်မိလို့မွဲသွားတာကတစ်မျိုးလို့နှစ်မျိုးရှိတယ်ဖုံဖုံတို့မွဲသွားတာဖုံဖုံတို့ဘာရှိမှတန်းနှစ်တန်းသုံးတန်းလေးတန်းငါးတန်းပေါ့ဒီရွယ်လှုပ်လို့တော့တမိသားစုလုံးမမွေးဘူးဒီရွယ်ပြောလို့ဒီရွယ်ဆိုလို့ဒီရွယ်နေတာထိုင်တာမတက်လို့တော့တမိသားစုလုံးမမွေးဘူးဘယ်ရွယ်ကြမှမွေးတာလေခုခေတ်လို့ဆိုရင်တော့14 15 16 17 18 19 20တားတယောက်တမိတယောက်လောက်များမနေတတ်မထိုင်တတ်ရင်မွေးသွားပြီမွေးသွားအဖေများမနေတတ်မထိုင်တတ်ရင်မွေးသွားပြီအမေများမနေတတ်မထိုင်တတ်ရင်မွေးသွားဒီ10နှစ်လောက်17နှစ်လောက်ထိသားတွေသမီးတွေတို့တော့ကိုယ့်အိမ်ကိုမွေးအောင်မလုပ်ခဲ့ဘူးမွေးတယ်မွေးတယ်ဆင်းရဲတယ်ဆင်းရဲတယ်ရွှေတွင်းကနေမိသွေးတွင်းဖြစ်သွားတာရွှေတွင်းကနေမိသွေးတွင်းဖြစ်သွားတယ်ဆိုတာအတိတ်ကံကဆိုးလွန်းလို့ဖြစ်သွားတာမျိုးရှိတယ်ကိုယ်တိုင်ပစ္စုပန်ကံလို့ခေါ်တဲ့ကိုယ်မနေတတ်မထိုင်တတ်လို့ဖြစ်သွားတာရှိတယ်အခုပြောခဲ့တဲ့တထည်ကြီးဖြစ်သွားတာကအတိတ်ကံဆိုးလွန်းလို့ဖြစ်တာအတိတ်ကဆိုးလွန်းလို့ဖြစ်တာကိုအဲ့ဒီမိသွေးကလေးတွေအကုန်လုံးရွှေတုံးပြန်ပြောင်းလုပ်လို့ရတကယ်လို့များသူကံမကောင်းလို့ပစ္စုပန်ကိုကမနေတတ်မထိုင်တတ်မပြောတတ်မဆိုတတ်မှုလို့လူနေမှုစနစ်မကျစည်းကမ်းမရှိလို့ဖောက်ပြန်လို့ဆိုရင်ဘလို့မှမိသွေးတုံးကရွှေပြန်မဖြစ်နိုင်အေးဖုံဖုံတို့မိသားစုကအဖေလည်းစီးပွားရေးလုပ်ပါလေအဖွဲလုံးစီပွားရေးလုပ်ကြဥဆောင်ကြစီပွားရေးဥဆောင်တဲ့သူရှိစီပွားရေးဥဆောင်တဲ့သူကအသိဉာဏ်ရှိတယ်အဲတို့အဖေကိုခိုင်းရင်တို့အဖေကသူစီမံတဲ့အတိုင်းလုပ်တယ်နေဘူးမရှောင်မိုးရွာမရှောင်လုပ်တယ်နေလည်းမရှောင်ညလည်းမရှောင်လုပ်တယ်အဲ့လိုနဲ့စီပွားတွေဖြစ်စီပွားဖြစ်လာတော့ဘာသွားတွေ့ရတော့ဆိုနှစ်ပိုင်းတွေ့ရစီပွားရေးဥဆောင်တဲ့ပုဂ္ဂိုလ်ကမပင်မပန်းတဲ့အသိဉာဏ်နဲ့ပဲစီမံဖန်တီးတဲ့အတွက်စီးပွားဖြစ်အဲတို့အဖေကြတော့အသိဉာဏ်ရှိတယ်ဆိုပေမဲ့စိတ်ကောင်းရှိတာကအာတန်တယ်အသိဉာဏ်ကစီးပွားရမှာအဲ့ဒါလောက်အာမတန်တော့ကိုကာရနဲ့စီးပွားရလုပ်ငန်းကိုဆောင်ရွက်တယ်သွားဆိုသွားတယ်လာဆိုလာတယ်နေဆိုနေတယ်ထိုင်ဆိုထိုင်တယ်စီးပွားဖြစ်လိုက်ကြတာစီးပွားရပိုင်းမှာလည်းအဲ့လိုပဲအသိဉာဏ်နဲ့ဆောင်ရွက်တဲ့လူရှိတယ်လို့ကိုကာရနဲ့ဆောင်ရွက်တဲ့သူလည်းရှိရတာလောကတဘောကဒီတိုင်းပါပဲအသိဉာဏ်တစ်ခုတည်းနဲ့တော့စီးပွားရေးတိုင်းမှာဒီလိုပဲရှိတာပါပဲအသိဉာဏ်နဲ့ဆောင်ရွက်တဲ့ရှိတယ်လို့ကိုယ်ကံနဲ့ဆောင်ရွက်တဲ့သူလည်းရှိတာ
အသိဉာဏ်ဆောင်ရွက်တဲ့သူကလည်းဆောင်ရွက်ရတာကိုယ်ကာယဆောင်ရွက်တဲ့သူကလည်းဆောင်ရွက်ရတယ်ဒီနေရာမှာဘာတော့တွေ့ရတုံးဆိုအသိဉာဏ်နဲ့ဆောင်ရွက်တဲ့သူရောကိုယ်ကာယနဲ့ဆောင်ရွက်တဲ့တို့အဖေရောအသိဉာဏ်နဲ့အသိဉာဏ်ပင်မောင်းတယ်လို့ပြောမှာပေါ့လေအသိဉာဏ်သူချာကိုယ်ကာယနဲ့ဆောင်ရွက်တဲ့သူကလည်းကိုယ်ကာယပင်မောင်းတယ်ပြောမှာပင်မောင်းတို့အဖေရေတောက်တတ်လားသူဖေရဲ့တောက်တက်စီးပွားဖြစ်လာတာအသိဉာဏ်ကိုအသုံးချတဲ့သူကလည်းရဲ့တောက်တက်လာတယ်ဒါပေမဲ့ဖုံဖုံတို့လေငေကလေးကအဲ့ဒါလေးတွေကိုသတိထားမိတယ်ကြည်တယ်တို့ဖေကတို့ရဲ့ပဲတောက်တယ်ချက်ရဲ့ပဲတောက်တယ်အဖြူပဲတောက်အသိဉာဏ်အသုံးချပြီးစီးပွားရေးဥဆောင်တဲ့သူကတို့ရဲ့မတောက်ချက်ရဲ့မတောက်ဘူးမီးတောက်မတောက်ဘူးအဖြူမတောက်ဘာပဲတောက်တယ်ရံမဲတောက်တယ်ချုံနီဝါကားပဲတောက်တယ်အဲ့ဒီခေတ်ကတော့ချုံနီဝါကားရှိမရှိမသိဘူးရန်ဆိုတာတော့သိကြတယ်ရန်ဆိုတာသိကြတယ်ဒါပေမဲ့အသိဉာဏ်ရှိပြီးရန်တောက်လာတဲ့သူမမမားတာတွေကိုပြောမှာဒါပေမဲ့ तू အဲ့ဒီရန်တွေကိုမြင်ပြီးတော့အသိဉာဏ်ပြန်ရသွားတာလည်းနောက်ပြောပါဦးအရည်လေးတများများနဲ့ဖြစ်လာတော့အလုံးလုံးတဲ့သူကအရည်ချမ်းတောက်ပြီးမူအိတ်အရည်လေးတများများနဲ့ဖြစ်လာတော့ကျန်တာတွေပါပါဘဝမှာခံစားချက်ရင်းနှီးအောင်ခံစားရတယ်ဆိုတာအဲ့ဒါ။အိုးကြည်စံစီးပွားရေးအောင်ဥဆောင်နေတဲ့သူတစ်ယောက်ကမိသားစုကိုဥဆောင်နေတဲ့သူတစ်ယောက်ကဆွေမျိုးသားချင်းတွေကိုဥဆောင်နေတဲ့သူတစ်ယောက်ကအဖွဲ့အစည်းတစ်ခုကိုဥဆောင်နေတဲ့သူတစ်ယောက်ကအရက်လေးတများများနဲ့ဖြစ်လာရုံနဲ့မပြီးတော့အေးနားနဲ့မနာဘဝနဲ့နားပေါ့သူများမသိအောင်နောက်အိမ်အောင်ပြုတ်ဒီစလုံးကိုဒီစကလုံးကိုဒီလောက်ပဲပြောတာကောင်းပါတယ်။ဘာဖြစ်လို့တုံးဆိုတော့ဓာရီဟာထက်ချဲ့စရာမှမလိုတော့ဘူး။ဟိုဘက်ကိုလည်းအပြစ်ပြောစရာမလိုဘူး။ဒီဘက်ကိုလည်းအပြစ်ပြောစရာမလိုဘူး။ဒါမဲ့ဘဝကြီးတစ်ခုလုံးကိုမိသားစုဘဝကြီးတစ်ခုလုံးကိုဆွေမျိုးသားချင်းမိသားစုဘဝကြီးတစ်ခုလုံးကိုအဖွဲ့အစည်းတစ်ခုလုံးဟာရှေ့ကတူဖောက်သွားတာနဲ့ရှေ့ကတူကောက်သွားတာနဲ့ရှိကတူရိုင်သွားတာလေအကုန်ရိုင်တော့တာပဲအဲ့ဒါလေးသွားမြင်ဟိုဘက်ကလည်းဘလို့မှအပြစ်မမြင်ဒီဘက်ကလည်းအပြစ်မမြင်ဖုံဖုံတို့ငယ်ကလေးကလူကိုအပြစ်မြင်ခဲ့တယ်မမြင်ဘူးတာတော့မမြင်ဘူးပါတယ်လူကိုအပြစ်မြင်ခဲ့တယ်စောစောကပြောတော့မွဲသွားတယ်ဘာလို့လဲဘာကြောင့်မွဲသွားတယ်ကလေးမြင်တာကတစ်မျိုးလူကြီးမြင်တာကတစ်မျိုးအသိဉာဏ်မရှိဘဲမြင်တာကတစ်မျိုးအသိဉာဏ်ရှိပြီးမြင်တာကတစ်မျိုးโอ้ซีบัวดิบะลောက်ชาๆโลกตะบ้อเนี่ยก็ตะบုံตะบုံไปหยาบิตะบုံตะบုံไปหยาบิธรรมตะบ้อเนี่ยจ้ะတော့ဘလို့မှမဖြစ်သင့်တဲ့ဟာဘလို့မှမလုပ်သင့်တဲ့ဟာအဲစိတ်ဓာတ်ရေးရတွေပါပျက်စီးပျက်စီးသွားပြီတဏိပြောပါဆိုရင်အလုပ်ထက်စိတ်မပါတော့ซีบัวရေးတဲ့စိတ်မပါတော့အဲ့ဒီမှာတင်ပျက်စီးကုန်လိုက်တာဘလောက်ထိပျက်စီးတော့ဟိုမွဲသွားတယ်မွေးသွားတယ်ဒါပေမဲ့လို့မွေးသွားတာကိုပြန်ချမ်းသာခြင်းများတာပဲအသိဉာဏ်ရှိတဲ့လူလည်းပြန်ချမ်းသာခြင်းတာပဲလူအားအသုံးချတဲ့သူလည်းပြန်ချမ်းသာခြင်းတာဒါပေမဲ့လို့ကံမကောင်းလို့ပျက်စီးတာမဟုတ်ဘူးအတိတ်ကံမကောင်းလို့ပျက်စီးတာမဟုတ်ကိုပိစ္ဆုတ်ပံကံလူမှုရေးနေထိုင်မှုမကောင်းလို့ကိုပျက်စီးသွားတယ်မွေးသွားတာဆုံးရှုံးသွားဒါဖြစ်တတ်တဲ့သဘာဝလေဖြစ်တတ်တဲ့သဘာဝအခုလိုပြောရင်တော့ဒီတရားစကားဒီစကားနားထောင်နေတဲ့သူတွေဟာဩကိုတယောက်ဒီလိုအရက်လေးတများများလေးနဲ့နေလိုက်ချင်တာနဲ့ဒီလိုလေးနေလိုက်ချင်တာနဲ့တများများလေးနေလိုက်ချင်တာနဲ့ဒီလောက်စီသားသမီးတွေမျက်နှာငယ်ရွှေတွင်းကမိသွေးတွင်းဖြစ်သွားရတာပါလားလို့ဘယ်သိရှာမှာအသိဉာဏ်နဲတဲ့ပေါ်မှာပျက်စီးသွားတာလို့မွေးသွားတာလို့ပဲဖုံဖုံတို့မြင်တယ်ဒါကြောင့်မို့အဲ့ဒါကိုအကြောင်းပြုပြီးငါဒီလိုအရက်မတော်ဘူးငါဒီလိုမလုပ်ဘူးအေးငါအသိဉာဏ်နဲတဲ့အဖြစ်မျိုးတော့ငါအယောင်မခံဘူးဟိလို့အဲဖုံဖုံတော့အဲ့ဒီတုန်းကအဲ့ဒီစိတ်ကလေးဖြစ်လာခဲ့တာငယ်ကလေးကငယ်ကလေးကငယ်ကလေးကကြုံခဲ့ရတာတွေဟာတဖြည်းဖြည်းအသိဉာဏ်လေးအသိဉာဏ်လေးပေါ်လာတဲ့အခါအလွန်တန်ဖိုးရှိပါကံဆိုတာကဆိုးတာနှစ်မျိုးကံဆိုတာကကောင်းတာနှစ်မျိုးအခုကံဆိုးတာနဲ့ပတ်သက်ပြီးပြောရင်စီဝါပြက်ကြောင်းနဲ့ပတ်သက်ပြီးပြောရင်အတိတ်ကံဆိုးလို့က
ကန်ဆိုးလို့ပြည့်စည်တာကရွှေကမီးတွေဖြစ်တယ်။အခုကအတိတ်ကန်ဆိုးတာကဆိုးလို့ဖြစ်တာကပြည်သူပိုင်းသိမ့်ခံရ။ပြစ်စုံပံကန်ဆိုးလို့ဖြစ်သွားတာကြတော့ကုန်းကောက်စရာမရှိအောင်ဒီမွေးသွားတာ။မွေးသွား။အိုးအတိတ်ကန်ဆိုးလို့ရှိရွှေကမီးတွေတုံးဖြစ်သွားတာနဲ့ပြန်ပြီးတော့အသိဉာဏ်ရှိရင်မီးတွေတုံးကနေရွှေတုံးပြန်ဖြစ်တယ်။ပညာရှိကိုပေါင်းလိုက်တာကိုပညာရှိပေါင်းလိုက်တော့ပညာရှိကအကြံဉာဏ်ပေးတယ်အိမ်ရှိမှထွက်ပြီးတထေးတိုက်ရှိထွက်ပြီးမိသွေးရောင်းခိုင်းဟာငါမရောင်းချင်ပါဘူးကွာဂုံတိတ်ခါရှိသေးတယ်တိတ်ခါကြားတယ်မင်းကွာမိသွေးရရွှေပြန်မဖြစ်ချင်ဘူးလားဖြစ်ချင်တာပေါ့အေးဖြစ်ချင်ရောင်းရောင်းတော့ဘာထူးမှာဈေးသွားဈေးလာတယ်ဟာတထေးကြီးမိသွေးရောင်းနေတာလားအေးဈေးသွားဈေးလာတွေကတထေးကြီးမိသွေးရောင်းနေတာလားအေးဟုတ်တယ်လေသူတို့ပြင်တာမိသွေးကိုတကယ်လို့မြတ်တဦးတယောက်ကယောက်ျားလေးအမျိုးကောင်းသားဖြစ်ဖြစ်မင်းကလေးအမျိုးကောင်းသမီးဖြစ်ဖြစ်ဟာတထေးကြီးရွှေတုံးတွေချရောင်းနေတာလားရွှေတင်းကားတွေချရောင်းနေတာလားမင်းကရှေ့ခက်ကတော့ပတ်ဆံကိုပတ်ဆံချရောင်းလို့မရဘူးလေဒီရွှေတုံးရွှေတင်းကားဆိုတာပတ်ဆံလို့သုံးရတာခုခေတ်လို့ပြောရင်တော့ဟာပတ်ဆံတွေချရောင်းနေတာလားရောင်းစရာမဟုတ်တဲ့ပစ္စည်းရောင်းနေတာလားလို့ပြောကြလိမ့်မယ်အဲ့တော့သားဖြစ်တဲ့အမျိုးကောင်းသားဖြစ်တဲ့ယောက်ျားလေးကများတွေ့ရင်မင်းသမီးနဲ့ပေးစားလိုက်အမျိုးကောင်းသမီးဖြစ်တဲ့မိန်းကလေးအများတွေ့ရင်သားနဲ့ပေးစားလိုက်။ဘာဖြစ်လို့တုံးဆိုတော့သူ့မျက်စီထဲမှာမိသွေးလိုမမြင်ပဲရွှေလိုမြင်ရင်သူဟာအတိတ်ကံကောင်းတဲ့သူပဲ။အဲအဲ့ဒါနဲ့အလုံးသိတဲ့အတိုင်းရောင်းနေရွှေတွေချရောင်း။ဟာမိသွေးတွေရောင်းနေလားတထေးကြီးမိသွေးတွေရောင်းနေတာလားတထေးကြီးဆိုတော့ဟုတ်ပါတယ်ခမရဟုတ်ပါတယ်ခမရဟုတ်ပါတယ်ခမရပေါ့။အမျိုးကောင်းသမီးလေးတယောက်ကဟာတတိကြီးရွှေတုံးတွေရွှေတင်းကားတွေချရောင်းနေတာပါလားဘယ်နဲ့ရွှေတင်းကားကိုဘာနဲ့ဝယ်ရမှာတုံးရွှေတင်းကားနဲ့ဝယ်ရမှာလားအဲဒီလိုလေးလေးပြောလိုက်တော့ရွှေတင်းကားတွေချရောင်းနေပါလားရွှေတုံးတွေချရောင်းနေပါလားလဲပြောလိုက်ရောဟဲ့သမီးဟုတ်လားဒါရွှေတင်းကားတွေလားဩဘာရဲ့ဩဦးရဲ့ဩဖေရဲ့ဟုတ်တာပေါ့ဟုတ်လားကင်ပြစမ်းမအောင်ဆိုကင်လဲကင်လိုက်ရောမိသွေးတုံးတွေကရွှေတွေဖြစ်ကုန်နောက်ဆုံးသားနဲ့ပေးစားတော့ကိုယ်တော်နဲ့ကမိသွေးတွေအကုန်လုံးကရွှေတွေဖြစ်ကုန်ပါလေ။နားလေစီခြင်းပါလေ။ဖုံဖုံတို့ဘာသာတရားကိုလက်ခံတာဗုဒ္ဓဘာသာဝင်ယဟန်တပတ်သာတော်တပတ်တန်ဃာတပတ်အနေနဲ့မို့လို့လက်ခံနေဆိုတာတည်း။ဘဝဖြောင့်တဲ့ဖြောင့်အောင်ကျင့်လို့ရတဲ့နည်းတွေဖျားခေါ်တဲ့တရားတွေမှာအများကြီးရှိတယ်။ဘဝဖြောင့်ကြောင်တစ်စီတစ်ဆောင်နည်းတွေအများကြီးရှိတယ်။ဘုရားရှင်ကိုတော်မြတ်ကြီးရဲ့ဘဝစကြောင်းမှာဖြောင့်အောင်နေခဲ့တာအရှင်သာရိပုတ္တရာအရှင်မမောက္ကလံမထေရမြတ်တို့ရဲ့ဘဝလည်းပဲဖြောင့်အောင်နေခဲ့တာအေးအဲ့ဓာတွေကိုသဘောကျလုံးလုံးအဲ့ဓာတွေကိုကြည်ညိုလုံးလို့ကိုဗုဒ္ဓဘာသာကိုနှစ်သက်လုံးအားကြည့်တာအခုကြည်လေကံဆိုတာအဲ့လိုမျိုးကံဆိုးတာကြုံရင်ဘယ်တတ်နိုင်မှာတော့အတိတ်ကံကြောင့်ကြုံတာကိုမမိုက်ဖို့အရေးကြီးတာကိုမဆိုးဖို့အရေးကြီးတာကိုမကောက်ဖို့အရေးကြီးတာကိုဖြောင့်ဖို့အရေးကြီးတာအေးအဲ့ဓာလေးတွေကိုသဘောပေါက်ပြီးတော့ဒီလိုများပျက်စီးမှုလမ်းကြောင်းပေါ်ရောက်နေကြရင်ဖြောင်းအောင်လုပ်ပါကိုနောက်မှာသားသမီးတွေရှိတယ်ဆွေတွေမျိုးတွေရှိတယ်မိသားစုအတိုင်းဝိုင်းရှိတယ်အဖွဲအစည်းရှိတယ်တနည်းနည်းနဲ့3 5နှစ်10နှစ်17နှစ်သားတစ်ယောက်သမီးတစ်ယောက်ဆိုးလို့ဘဝမပြတ်ပါဘူးအဖေဆိုးလို့အမေဆိုးလို့ကြီးတဲ့သူတွေဆိုးမှသာရွှေတိဆောင်းရကနေပြီးတော့ထီးစုပ်တော့ဂျိုင်းကြမညံ့နိုင်တဲ့ဘဝရောက်သွားတာပါဒါလေးကိုသဘောပေါက်ပြီးတော့ကိုယ့်ဘဝကိုဖြောင်းအောင်လုပ်နိုင်သဖြင့်ဖြောင်းအောင်ဆောင်ရှောက်နိုင်သဖြင့်ကိုဖြောင်းအောင်ဆောင်ရှောက်ရင်းနဲ့ကိုမိသားစုကိုဆောင်ရှောက်တာရောက်ပါတယ်ကိုဆွေမျိုးသားချင်းကိုအဖွဲ့အစည်းကိုမျိုးကိုရွာကိုနိုင်ငံကိုဆောင်ရှောက်တာရောက်ပါတယ်တဲ့ကိုဆောင်ရှောက်ရင်းနဲ့ဘဝဖြောင်းတယ်လို့မိသားစုတွေလည်းဘဝဖြောင်းပြီးဘဝဖြောင်းတဲ့သူတွေစံဝင်ရာဖြစ်တဲ့နိဗ္ဗာန်ကိုမိမိတို့ရည်မှန်းတဲ့အတိုင်းလောကနိဗ္ဗာန်လောကုတ္တရာနိဗ္ဗာန်စံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း